အာရှထိုက်သည့်ဘာရိန်သင်းနဲ့ခြေစမ်းခွင့်ရရှိထားတဲ့မြန်မာ U19 သင်းကြောင်းကိုတင်ဆက်ပေးကြပါမယ်။ယူနက်ဆယ်အာရှဖလားခြေစပ်ပွဲစဉ်မှာရလဒ်ကောင်းတွေရရှိနိုင်ဖို့အတွက်ထိုင်းနိုင်ငံမှာလေ့ကျင့်မှုတွေပြုလုပ်နေတဲ့နီပြချက်ဦးအောင်နိုင်ရဲ့မြန်မာ U19 သင်းဟာလာမယ့်စက်တင်ဘာ9ရက်နေ့မှာတော့အာရှထိုက်သည့်အသင်းတစ်သင်းဖြစ်တဲ့ဘာရိန်သင်းနဲ့ခြေစမ်းပွဲရှင်ပြိုင်ကစားသွားမှာဖြစ်တယ်လို့သိရှိရပါတယ်။မြန်မာ U19 သင်းဟာအစကဘာရိန်သင်းနဲ့ခြေစမ်းပွဲရှင်ပြိုင်ကစားဖို့အစီအစဉ်မရှိခဲ့ပေမဲ့ဘာရိန်သင်းကထိုင်းသင်းနဲ့ရှင်ပြိုင်ကစားမဲ့ခြေစမ်းပွဲစဉ်မတိုင်ခင်မှာမြန်မာသင်းနဲ့ခြေစမ်းပွဲရှင်ပြိုင်ကစားဖို့ကလန်းလာခဲ့တာကြောင့်အခုလိုခြေစမ်းပွဲရှင်ပြိုင်ကစားဖို့လက်ခံပစ်ခဲ့တာလို့သိရှိရပါတယ်။အရင်တုန်းကတော့အသင်းရဲ့ plan ထဲမှာဘာရိန်သင်းနဲ့ခြေစမ်းပွဲရှင်ပြိုင်ကစားဖို့ဆိုတာကမပါခဲ့ပါဘူး။ဟိုရောက်တော့စက်တင်ဘာ12ရက်နေ့မှာထိုင်းသင်းနဲ့ခြေစမ်းပွဲကစားဖို့ထိုင်းနိုင်ငံကိုကြောက်နေတဲ့ဘာရိန်သင်းကထိုင်းနဲ့မကစားခင်မှာအကိုရိုသင်းနဲ့ခြေစမ်းပွဲကစားကြင်နေဆိုပြီးချိတ်ဆက်လာတယ်။ဒါကြောင့်လဲအကိုရိုအနေနဲ့လက်ခံပစ်ခဲ့တာပါ။အာရှထိုက်သည့်အသင်းတစ်သင်းဖြစ်တဲ့ဘာရိန်သင်းလိုအင်အားတောင့်တင်းတဲ့အသင်းနဲ့အကိုရိုတွေခြေစမ်းပွဲရှင်ပြိုင်ကစားခွင့်ရရှိတာကတော်တော်လေးကိုအကျိုးရှိပါတယ်။ဘာရိန်နဲ့ကစားမဲ့ပွဲစဉ်မှာထပ်ပေါ်လာမဲ့ရလဒ်ကိုကြည့်ပြီးတော့ခြေစပ်ပွဲအမီအသင်းကိုအကောင်းဆုံးပြန်လဲတိဆောက်သွားမှာဖြစ်တယ်လို့မြန်မာ U19 သင်းရဲ့တာဝန်ရှိသူတဦးကတော့ပြောကြားခဲ့ပါတယ်။စက်တင်ဘာလ9ရက်နေ့စက်တင်ဘာလ12ရက်နေ့တွေမှာမြန်မာအသင်းထိုင်းသင်းနေတဲ့ခြေစမ်းပွဲရှင်ပြိုင်ကစားဖို့ထိုင်းနိုင်ငံကိုရောက်ရှိနေတဲ့ဘာရိန်သင်းဟာယူနက်ဆယ်အာရှဖလားခြေစပ်ပွဲရဲ့အုပ်စုဘီမှာတရုတ်တိုင်ပင်အသင်း၊ဥဘက်ကစ္စတန်အသင်း၊ကမ်ဘောဒီးယားအသင်း၊နီပေါ်အသင်းနေတဲ့တအုပ်စုတွေကြာရောက်နေလဲရှိပြီးတော့ခြေစပ်ပွဲကြိုပြီးပါလေးချင်ရဲ့ခီးစဉ်ပြင်ထိုင်းနိုင်ငံကိုရောက်ရှိလာခဲ့တာဖြစ်တယ်လို့လည်းသိရှိရပါတယ်။ယူနက်ဆယ်အာရှဖလားခြေစပ်ပွဲကိုဝင်ရောက်ရှင်ပြိုင်မယ်နီပြချက်ဦးအောင်နိုင်ရဲ့မြန်မာအသင်းဟာစတင်ဘာလ10ရက်နေ့တည်းကထိုင်းနိုင်ငံမှာလေ့ကျင့်ပြင်ဆင်မှုတွေဆောင်ရွက်နေတာဖြစ်ပြီးတော့ထိုင်းနိုင်ငံမှာခြေစမ်းပွဲတွေကိုရှင်ပြိုင်ကစားသွားမှာဖြစ်တဲ့အပြင်ခြေစပ်ပွဲရဲ့နီကပ်မှာထိုင်းနိုင်ငံကနေကာဂျစ်စတန်နိုင်ငံကိုထွက်ခွာသွားမှာဖြစ်တယ်လို့လည်းသိရှိရပါတယ်။နီပြချက်ဦးအောင်နိုင်ရဲ့မြန်မာ U19 အသင်းဟာယူနက်ဆယ်အာရှဖလားခြေစပ်ပွဲရဲ့ပွဲစဉ်တွေဖြစ်စတင်ဘာလ25ရက်နေ့မှာကာဂျစ်စတန်နဲ့စတင်ဘာလ28ရက်နေ့မှာဂျပန်နဲ့စတင်ဘာလ29ရက်နေ့မှာတာမင်နစ္စတန်အသင်းနဲ့ခြေစပ်ပွဲစဉ်တွေကိုရှင်ပြိုင်ကစားသွားရမှာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့အာရှထိပ်သီးဘာရိန်အသင်းနဲ့ခြေစမ်းပွဲရှင်ပြိုင်ကစားခွင့်ရရှိထားတဲ့မြန်မာ U19 အသင်းကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။